အားလုံးပဲမင်္ဂလာပါရှင်ကပလာ channel မှပြန်လည်ကြိုဆိုလိုက်ပါတယ်ယခုတစ်ခါကျွန်မဖတ်ပြခြင်းတဲ့ဝတ္ထုလေးရဲ့နာမည်ကတော့စာရေးသူနွနွရင်အင်းဝရေးသားထားတဲ့ငယ်ရွယ်စဉ်ရှာဖွေဆုံးခဲ့ပြီးဆိုတဲ့ဝတ္ထုတော်လေးပဲဖြစ်ပါတယ်ရှင်ငယ်ရွယ်စဉ်ရှာဖွေဆုံးခဲ့ပြီးအခုဆိုကျွန်မရဲ့အိမ်မှာဟိုလွန်ခဲ့တဲ့15နှစ်တုန်းကလို့ចောင်းသူចောင်းသားမွေးစားသားသမီးတွေတယုံယုံနဲ့မနေတော့ပါဘူးတခါတလေသူတို့လေးတွေကိုတတိတယနဲ့ကျမတို့နဲ့ရပြောမိကြရင်လွားလာရင်တော့ခုချိန်ထိကျမတို့အိမ်ပေါ်ကမစင်သေးတဲ့ဟိုကောင်ကြီးလေးကောင်အရိုင်းဖိုးပြူကင်းနဲ့ငပြောကြော်ရဲ့နှိမ့်ဆက်နေကြတီဗီကြော်ညာတွေကိုအလွမ်းပြေကြည့်ရတယ်ခုချိန်မှာတော့ဒီကောင်ကြီးတွေတုန်းကလိုယုံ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 နဲ့မနေတော့ဘူးဆိုတာတောင်မှကျမတို့ဘေးနားမှာသားလက်နှစ်ယောက်လောက်ကဖြစ်ရှိနေပါသေးတယ်ကျမတို့ရဲ့သားလက်ကြံနှစ်ယောက်အယက်ကြီးတွေက6ပေနီးပါအသားကြီးတွေကမဲမောင်နေမို့ရာဇဝင်လာဘလူးညင်တောင်ကိုအစွဲပြုပြီးကျမတို့ကချစ်စနိုးနဲ့ဘောတော်နဲ့ဘောကျော်လို့ခေါ်ကြတယ်သူတို့မိဘများကနေမှာရွှေပရင်ရွှေဆန်အလုတ်ကိုလှုပ်ကြနေတော့သူတို့အသားမောင်မောင်ပေါ်မှာရွှေတွေစိမ်တွေကတော့ဖြစ်ဝင်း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 နဲ့အသားအရည်ကိုကာကွယ်ထားတဲ့တနခါးကလည်းအမဲအဖွေးသားနဲ့ဘောတော်ဘောကျော်ညီကိုဟာကျောင်းကကောင်မလေးအုပ်စုတွေနဲ့စချင်းနောက်ချင်းဆရာပြည့်မှတ်နှစ်ခုပေါ့ဒီကောင်နှစ်ကောင်ကအသက်ကလည်းတစ်နှစ်ကြီးတစ်နှစ်ငယ်22နှစ်နဲ့23နှစ်အကြီးဆုံးအမနဲ့အငယ်ဆုံးနှမကြားမှာနှစ်ဦးလေးတော့ညီကိုလည်းဖြစ်တော့အမဲတတွဲတွဲနဲ့ချစ်လဲချစ်ကြသလိုမတူခြားနာတာတွေလည်းအများကြီးပဲအကြီးကောင်ကြီးကပျော်ပျော်ရွှင်ရွှင်ပေါ့ပေါ့ပါပါနေတတ်တယ်ဘဝကိုပေါ့ပေါ့ပါပါပဲရင်ဆိုင်ချင်တယ်ပညာသင်စိမ့်အချိန်မှာဘဝအတွက်အလေးနဲ့မတွေးချင်သေးဘူးအနာဂတ်အတွက်ကြိုတင်စီစဉ်ရေးဆွဲခြင်းကိုမကြိုက်တဲ့သူအငယ်ကောင်ကအလွန်တရာစိတ်ဆက်တည်ချပြီးအရာရာကိုအလေးနဲ့ကြည့်ပဲတွေးတတ်စိုးရိမ်တတ်ပူပင်နေတတ်တဲ့သူဘာပဲလုံးလုံးအစီအစဉ်ကိုကြိုတင်ရေးဆွဲတတ်သူယူထားတဲ့မိသားကလည်းအကြီးကဥပဒေအငယ်ကောင်ကတင်ချကျမတို့အိမ်မှာညီကိုနှစ်ယောက်ညအိတ်ကြပြီဆိုရင်ဘယ်တော့ပဲအိယာဝဲနောက်ကြနောက်ကြအငယ်ကောင်ကအိမ်ရှိအိမ်ခမ်းမှာအိယာကိုဖြန့်ပြူးညင်ညာနေအောင်ကြက်ကြနနခင်းသေးတာညဝတ်ပစိုးအင်းကြီးဟောင်းကိုလဲသေးတာပြီးမှဖျားတွေပါတွေတေချာရှိကိုပြီးမှအိတ်တာဟိုကောင်ကြီးကတော့သူအိတ်ချင်လာပြီးဆိုလို့ကတော့ထိုးအိတ်ပြစ်လိုက်တာပဲမနဲ့မိုးလင်းလို့အိယာထားကြရင်လဲအငယ်ကောင်ကအိယာအိတ်ခင်းတွေကိုညင်ညာတက်ရက်နေအောင်ခောက်အိမ်ခမ်းမှာတပြက်စီလဲကိုကိုကိုလည်းရေမိုးချိုကြော့နေအောင်ဝက်တနခါအမွေးနှံ့တာတွေလိမ့်ချပြီးမှသူ့အကိုကိုနှိုးတာဟိုကောင်ကြီးကတော့ဝုံဝုံဆိုအိယာထရေမိုးချိုညနာတက်အင်းကြီးလဲတနခါတွေရှဲရှဲနဲ့သွေးလိမ့်ပြီးပြီးခဏပဲအလွန်မြန်နေဟိုငယ်ကောင်ကအချိန်ကတော့ကြာသလားယူသလားမမင်းနဲ့ရေချိုးရင်လည်းတနားရီလောက်တော့အနည်းလေးလူတက်ရှင်ရင်ရောရေချိုးခန့်တက်ရှင်ရောသူ့လုံးနေတာလေထမင်းစားရင်လေအငယ်ကောင်ကအလွန်နှေးကွေးတယ်ဖြည်းဖြည်းချင်းစားနေတာမပြီးတော့ဘူးစကားပြောတော့လေတကယ့်ကိုလူကြီးတယောက်လုံးချိန်စပြီးလေးလေးလက်လက်နဲ့အကြီးကောင်ကြီးကြတော့တွတ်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 နဲ့စကားပြောရင်ရီပြီးသားလာတာသူတို့နှစ်ယောက်ရဲ့တူညီတဲ့အချက်ကအလှအပကြိုက်တာနဲ့အစားကောင်းအတောက်ကောင်းကြိုက်တာရှိမယ်နောက်တူညီတဲ့အချက်ကဒီနေ့ခေတ်လူငယ်တော်တော်များများလို့နိုင်ငံသားကိုစိတ်ဝင်စားတာကြညီကိုနှစ်ယောက်တူပြန်တယ်ဒါပေမဲ့တူတယ်လို့ကျမကထင်ခဲ့တာတကယ်ကြတော့စိတ်ဝင်စားတာချင်းတူပေမဲ့စိတ်ဝင်စားပုံချင်းကလုံးဝမတူကြပြန်ဘူးဒီနှစ်ကောင်ဟာတကယ်ကိုအံ့ဩစရာပါပဲနိုင်ငံသားဆိုတာနဲ့ပတ်သက်ပြီးဒီနှစ်ကောင်စတင်မြင်ဖူးထိတွေ့ရတာကတော့နိုင်ငံကူးလက်မှတ် passport ပဲ68မှာကျမအင်္ဂလန်သွားခါနေ passport ရလာတော့ဒီနှစ်ကောင်ဝိုင်းကြည့်ကြတယ်ဟေးဒီမှာမင်းတို့ဆရာမကိုစိတ်တရားရအောင်လုပ်ခဲ့တဲ့အရာလေကျမခင်မုန်းကရွှေရောင်တပြောင်ပြောင်ဝင်လက်နေတဲ့အင်္ဂလန်ဗီဇာကိုဒီကောင်တွေကိုပြတော့ဒီနှကောင်မှာရင်သက်ရှုမောပတ်စပို့စာအုပ်တနေရာကဗီဇာကိုလက်နဲ့အသားရတုတ်ထိကြည့်ကြရင်အကြီးကောင်ကသူတို့တစိတ်ကြီးကလှလိုက်တာဆရာမရဲ့ရွှေအယောင်ကိုဝင်းနေတာပဲတဲ့အငယ်ကောင်ဟာစကားမပြောဘဲခေါင်းကိုပဲတငိမ့်ငိမ့်လှုပ်လို့ပတ်စပို့စာအုပ်ကိုမလွတ်တန်းဆုပ်ကင်လို့အဲ့ဒီချိန်ကစပြီးပတ်စပို့မျက်နှာဖုံးကစပြီးတရွက်ချင်းလှန်လို့ရေးထားသမျှတွေကိုဒါပါလဲဆရာမဘောင်းများစွာနဲ့
ူနားမလည်မချင်းမေးတော့တာပါပဲဘယ်လောက်များမေးတဲ့ကောင်လဲဆိုကျမထွက်သွားပြီးဘန်ကောက်တွန်မောင်းလီစိတ်ကနေဟိုဘက်ဗီတိရှ်အဲယာဝေးလင်ရင်ပေါ်တက်ဖို့အစင်သစ်ဖြစ်ပြီဆိုတဲ့အကြောင်းအင်ကိုဖုန်းဆက်တော့ဒီကောင်တွေနဲ့ပါဖုန်းပြောရတယ်အကြီးကောင်ကြီးကဆရာမအားလုံးအဆင်ပြေတယ်မဟုတ်လားဆရာအတွက်စိတ်မပူနဲ့ဆရာမကျွန်တော်တို့နေလိုက်လာမှာနော်တဲ့ဒါပဲဟိုကောင်ငယ်မောင်ဘောကျော်ကတော့ဆရာမဘန်ကောက်လေစိတ်ဆိုတာကြီးဘယ်လိုကြီးလဲရင်ဆိုတာကစလိုက်တာလေစိတ်ဒီနေရာအကျယ်ဝန်းအနေအထားဟိုဖက်လေရင်ကိုဘယ်လိုပြောင်းစီရမလဲတခြားမြန်မာတွေရောတွေ့လားအစရှိသဖြင့်မေးလိုက်တာဘန်150တမိုးကကုန်တဲ့အထိပဲကျမပြန်လာတော့လေရောက်တဲ့နေ့ကစပြီးကြုံတိုင်းမဆုံးနိုင်အောင်မေးသူဟာအငယ်ကောင်ပဲအကြီးကောင်ကတော့ကျမပြောတဲ့အချိန်မျိုးမှာစိတ်ဝင်တစားနားထောင်တယ်ကောင်းတယ်နော်ဆရာမသူ့မှတ်ချက်ကဒါပဲမေးစရာရှိရင်နည်းနည်းပါးပါးမေးတယ်အဲ့ဒီချိန်ကစပြီးနေ့ရှိတွေ့ရငယ်ကောင်ပြောတဲ့စကားဟာကျွန်တော်နိုင်ငံခြားသွားမယ်ဆိုတာပဲအကြီးကောင်ကတော့ရီမောရင်သွားပေါ့ကွာဘာခက်တာလိုက်လို့ငါဆိုခဏခဏရောက်တယ်အိမ်မက်ထဲမှာလို့လှုပ်တက်တယ်အငယ်ကောင်ဟာလိုက်လို့တော့မရီမောပဲငါတကယ်သွားမှာကွလို့လေးလေးနက်နက်ကြီးပြန်ဖြစ်ယုံတယ်မကနောက်6လလောက်ကြာတဲ့အချိန်မှာတော့သူ့ passport ကိုကျမတို့ရှေ့မှာခက်တီတီနဲ့ထုတ်ပြလိုက်ပါတော့တယ်ကျွန်တော်ဘာသာသွားတင်ထားလိုက်တာအခုကြာလာပြီတဲ့သူ့ကိုကအေးပါကြာတာကတော့ဟုတ်ပါပြီမင်းကဘယ်ပတ်စံနဲ့သွားမှာလဲတဲ့ကျမစိတ်ဝင်တစားကြည့်နေမိတဲ့အချိန်မှာပဲအငယ်ကောင်ကယုံကြည်မှုအပြည့်ရှိတဲ့အတန်နဲ့ချိန်ချိန်ဆဆလေးလေးကြီးနဲ့ဖြေတယ်အကုန်အစဉ်ပြေသွားစေရမယ်စောင့်တော့စောင့်ရအောင်ပါပေါ့ဒါပေမဲ့စိတ်ချမကြစေရဘူးအကြီးကောင်ကတူထုံးဆန်အတိုင်းရီမောလိုက်ပြီမဲ့တကယ်ပါပဲနောက်နှစ်နှစ်ကျော်ကြာပြီးတဲ့တခုတော့နနက်ခင်းမှာတော့ညီကောင်နှစ်ယောက်ရောက်လာကြတယ်အားလုံးစီစဉ်ပြီးပြီထွက်တော့မယ်တဲ့ထွက်တော့မယ်ဆိုတဲ့ကျမရှိကဘောဘောဘောကျော်နှစ်ကောင်ကိုကျမတေချာကြည့်နေမိတယ်အငယ်ကောင်ဟာအလွန်တရာတက်ကြွလန်းဆန်းလို့ဟေးကောင်တွေတကယ်သွားတော့မလို့လားဘဲကိုလဲကိုရီးယားကိုဆရာမကိုရီးယားဟုတ်လားဟုတ်တယ်ဆရာမကိုရီးယားကအလုပ်ပို့အစဉ်ပြေတယ်လခလည်းကောင်းတယ်ဆက်ဆဆင်းတလောက်ကို US 600ရမယ်တဲ့ပြီးတော့ဂျပန်ကိုအဲ့ဒီကတဆင့်ကူးရင်ပို့လွယ်တယ်လို့ပြောတယ်အခုဆရာမရဲ့အားလုံးပေါင်း15လောက်ကြတယ်ကျွန်တော်ကိုဖေကြီးတို့မေကြီးတို့ကဒီမှာ15သိန်းထုတ်ပေးလို့ကျွန်တော်ဘာသွားလို့စားမလဲ15သိန်းရင်းလို့တစ်လ5သိန်းပဲလို့မှမမြတ်ဘူးဆရာမအခုကျွန်တော်တို့အင်ကရွှေပရင်အလုတ်တို့အထည်ဆိုင်အလုတ်တို့ဆိုတာကလည်းရရဆဆပဲအလုတ်ကကြာလီပါလိုက်လာလီပဲကျွန်တော်အလုတ်လုတ်ချင်တယ်ပတ်ဆန်ရှာချင်တယ်ဆရာမကျွန်တော်အသက်ပဲကြည့်ပါဦး24တဲ့ရောက်နေပြီအခုမှအเจ้าကဒုတိယနှစ်ရှိသေးတယ်ဘယ်လိုလုပ်မလဲအငေကောင်ကသူ့ထုံးစံအတိုင်းလူကြီးသူမလေးတန်နဲ့အရှိကြီးလျှောက်ပြောသွားတာကျမမေးတဲ့မေးခွန်းတွေကိုသူသိနေတယ်လို့ပဲမျိုးဆက်တဲ့လူငယ်တွေနိုင်ငံခြားသွားမယ်ဆိုရင်ပညာသင်ဖို့ပဲသွားစစ်ချင်တယ်ပညာသင်ပြီးရင်လဲကိုယ်တိုင်းပြည်အတွက်ပြန်လာစစ်ချင်တဲ့ကျမတယောက်တက်ပြင်းချယုံကလွဲလို့ဗာများတတ်နိုင်ပါတယ်လေအဲ့ဒါဆရာမသားကိုကြည့်ပြောအောင်ဒီကောင်ကမလိုက်ဘူးတဲ့ဟင်ဟုတ်လားကျမအော်စွာနဲ့အကြီးကောင်ကြီးကိုကြည့်လိုက်မိပါတယ်သူမျက်နှာဟာမလေးနဲ့မတီကြည်စဘူးလေးနဲ့တီကြည်လို့ကျွန်တော်မသွားဘူးဆရာမကျွန်တော်မလိုက်ချင်ဘူးမင်းကဘာဖြစ်လို့လဲပြောပါဦးကျွန်တော်ကြောက်တက်ချင်တယ်ဆရာမကျမမမျှော်လင့်တဲ့ဒီကလေးရဲ့အဖြစ်ဟာကျမကိုအာအသင့်ထိခိုက်စေပါလေကျွန်တော်ညီပြောသလိုကျွန်တော်တို့ဟာခုမှဒုတိယနှစ်ပဲရှိသေးတာဟုတ်ပါတယ်ဒါပေမဲ့အသက်ဘယ်လောက်ပဲဖြစ်ဖြစ်ပေါ့တက္ကသိုလ်ကျောင်းသားဘဝကိုကျွန်တော်ခံစားချင်တယ်ဆရာမဆရာတို့ဆရာမတို့ပြောတာလေတက္ကသိုလ်ကျောင်းသားကျောင်းသူ၄နှစ်တက်တန်း၅နှစ်တက်တန်းဟာကျောင်းပညာသင်မဟုတ်ပဲလူမှုပေါင်းသင်းဆက်ဆံရေးတို့ကိုချင်းစာရိုင်းပင်းကူညီတတ်မှုတို့ကိုပါဘဝကိုရင်ဆိုင်တတ်အောင်လို့သင်ပေးလိုက်တာဆိုတာဆရာမကျွန်တော်ကျောင်းမဲ့တက်ချင်တယ်ပြီးမှအလုပ်လုပ်မယ်ကျမဘာပြောရမလဲဒီကလေးနှစ်ယောက်ရဲ့မတူညီတဲ့သဘောထားနှစ်ခုဟာကျမနှုတ်ကိုစွန့်အားဆင်ပါတယ်ဘောကျော်မင်းဘယ်နေထွက်မှာလဲမဆိုင်တဲ့မေးခွန်းကိုသာကျမမေးဖြစ်ပါလေ။သုံးရက်ပဲလိုတော့တယ်ဆရာမ။ကျွန်တော်ကိုလိုက်ပို့မှာမဟုတ်လားဆရာမ။ဒီလိုဆိုတော့လေပီတိကလေးငယ်လိုဖြစ်သွားပြန်နဲ့ဘောကျော်လေးရဲ့မျက်နှာနွနွလေးကိုကြည့်ပြီးကျမသတိရလာတဲ့ဘန်ကောက်လေးစိတ်က
မလေးရှားပြန်မျက်နှာနုနုလေးတွေအကြောင်းကိုကျမမပြောရတော့ပါဘူးကျမရဲ့အပြန်ခရီးမှာဘန်ကောက်လေစိတ်ထဲဝဲလေဝဲလေလှုပ်ရင်ရန်ကုန်ထွက်မဲ့လေရင်ကိုစောင့်ဆိုင်နေတဲ့မြင်လိုက်တာနဲ့မြန်မာလေးတွေမှန်တိတာတဲ့ဘောကြော်တို့အရွယ်လူငယ်လေးတစုနဲ့ပဲကျမနဲ့တွေ့ကြတယ်တိုင်းမြေအပြင်ဘက်မှာမြန်မာအချင်းချင်းတွေ့ကြရင်ပြောစရာမလိုပဲတွေ့သည်မျက်လုံးအကြည့်နဲ့တည်းမြန်မာမှန်းသိပြီးနှုတ်ဆက်မင်းမြန်ဝမ်းသာတက်ကြတဲ့ထုံးစံအတိုင်းတွေ့ကြတာပေါ့မလေးရှားမှာအလုတ်သွားလို့ပြီးအစင်မပြေလို့ပြန်လာကြတဲ့ကလေးတွေမျက်နှာလေးတွေကနုနုလေးတွေပဲမဲ့အလုတ်ကျန်းဘဝကျန်းနဲ့ဖြတ်ခဲ့ရလို့အသွင်အပြင်လေးတွေကကြမ်းတမ်းနေပြီလေးစိတ်ထဲကိုမနေ့ကတည်းကရောက်နေတာဆရာမရဲ့ကျွန်တော်မှပတ်စံမရှိတော့လို့ခုထိပါမစားသေးဘူးမုန်းနေနေလောက်ဝဲကြည့်ပါလားဆရာမဆိုတဲ့စကားတန်လေးကိုကျမရက်ပေါင်းများစွာမမေ့နိုင်ခဲ့ပါဘူးဖြစ်မှဖြစ်ရလေကလေးတို့ရဲ့လို့ရင်နာနာနဲ့ရေရွံ့ရုံကလွဲလို့ကျမဘာများပြောနိုင်ပါမလဲခုလဲကျမဘောကြော်လေးကိုဘာများပြောရပါမလဲအရေးကြီးဆုံးကတော့ကျမရဲ့ကူးဆိုင်ဖို့ကွာပြီးတော့ကိုချင်းတရားကိုစောက်ထိန်ဘာသာတရားကိုမမေ့နဲ့နောက်တစ်ချက်ဖြစ်စေချင်တာကကွာအလုံးလုံးရင်းနဲ့အားတဲ့အချိန်လေးတွေမှာပညာတစ်ခုခုတင်စေချင်တယ်များသောအဖြစ်နိုင်ငံများကိုထွက်ကြပြီဆိုရင်ပညာသင်ဖို့ဆိုပြီးထွက်တဲ့ကလေးတွေတောင်မှသူတို့စီကပညာသင်စရည်တွေကကျင်းလုံးလုံးကျောင်းတစ်ဖက်အလုပ်တစ်ဖက်လုပ်ကြရတယ်။အလုပ်လုပ်ရင်းနဲ့ပတ်စံကလွယ်လွယ်နဲ့ကိုယ့်စီမှာထက်ဆိုင်ရင်များများရတော့တချို့ကျောင်းလုံးဝမတက်တော့ဘူး။အလုပ်မှပျော်သွားကြရော။ငယ်တုန်းကတော့ကို့အလုပ်ဟာဂုံငယ်ရကောင်းမှလည်းမသိဘူးပေါ့ကွာ။အဲ့ဒီလိုအလုပ်တွေနဲ့ပျော်ပိုက်ရင်အိမ်တော်တွေကသားသမီးတွေရလာတော့မှတိတော့တာ။အဲ့ဒီအချိန်မှနောက်ကျသွားပြီပေါ့။ဟုတ်တယ်မဟုတ်လား။မင်းနားလဲပါလေကွာအဲ့ဒီတော့အလုံလဲလို့ပါဈေးစကားကြီးပြီးအချိန်တွေအများကြီးပေးရမယ်ပညာရင်းမျိုးမဟုတ်တဲ့အချိန်ပိုင်းသင်တန်းလေးဖြစ်ဖြစ်ပေါ့အင်္ဂလိပ်စာသင်တန်းမဲဖြစ်ဖြစ်ကိုရီးယားစာသင်တန်းမဲဖြစ်ဖြစ်ကွာတက်စစ်ချင်တယ်ဟုတ်ကဲ့ပါဆရာမကျမကိုထီချင်း၅ပါးနဲ့တေချာထိုင်ရှိခိုးကြော့နေတဲ့ကလေးကိုကြည့်ပြီးကျမမေးချင်တယ်မင်းဘယ်တော့ပြန်လာမလဲဆိုတဲ့မေးခွန်းကိုကျမရင်ထဲပြန်မျိုးချလိုက်ပါပြီဒီရွယ်ကလေးတွေကိုဆွဲဆောင်ဖန်ဆားတတ်တဲ့ပျော်ရွှင်လွန်းလန်းမှုတာယာမှုအစ်စ်အစန်းတွေကြားမှာမပြန့်ဖြစ်ကြတော့တဲ့ကလေးတွေများစွာကိုနိုင်ငံသားမှကျမမြင်ခဲ့တွေ့ခဲ့ဖူးတယ်လေဘောကြော်လေးထွက်သွားပြီးသုံးလောက်လောက်ဟာတယောက်ထဲကွဲကြံခဲ့ရှာတဲ့အကြီးကောင်တယောက်မမမမနဲ့ကျမတို့အိမ်ကိုညက်နေကြောင်းပြန်တိုင်းဝင်လာတတ်တယ်ပြီးခဲ့တဲ့တပတ်လောက်ကတော့သူ့မိဘများကလှမ်းမာလို့ဆိုပြီးအိမ်ပြန်သွားတာဆယ်ရက်ကျော်ကြာမှပြန်ချလာတယ်ကျမကြိုက်တဲ့ငရမ်း6တွဲလက်ဆောင်လေးကိုဆွဲလို့အိမ်ထဲကိုဝင်လာတဲ့ဘောတော်ကြီးရဲ့မျက်နှာဟာအရင်လိုမရှင်ဘူးမပြောမစုံနဲ့လွယ်အိတ်ထဲကစာအိတ်နှစ်အိတ်သုံးအိတ်ကိုဆွဲထုတ်ပြီးကျမရှေ့မှာခြားတယ်ဆရာမအငယ်ကောင်ရဲ့စာတွေလေအမေကယရနာတွေလို့ပွေဖတ်ထားလို့ဆရာမပတ်ဖို့ဆိုပြီးမနေ့တောင်းလာရတာစာအိတ်တွေကိုကျမမကောက်မိပဲတမျိုးဖြစ်ပြီးမျက်စိမျက်နှာပြက်နေတဲ့အကြီးကောင်ကိုတော့ကျမကြည့်မိတယ်ဟေ့ကောင်မိဘဖြစ်တာလဲပြောစမ်းကျမကိုရုတ်တရက်ဘာမှပြတ်မပြောသေးပဲဒီကောင်ကြီးကမချစဖူတပ်ပြင်းတွေပါတွေများချလို့အိမ်ကကျွန်တော်ကိုအငယ်ကောင်နောက်လိုက်ခိုင်းနေဆရာမဖေကြီးကရောအမေကရောညီမတွေကရောရီးစားကရောတဆွေလုံးတစ်မျိုးလုံးကလိုက်ခိုင်းတာကျွန်တော်ဒီမှာနေနေရတာအလကားပဲတဲ့လိုက်သွားရမယ်တဲ့ဆရာမကျွန်တော်ဘာလို့ရမလဲဒီတခါစကားမပြောနိုင်သူကကျမပါကဲပါဆရာမရေဆရာမသားစာတွေကိုဖတ်ကြည့်ပါဦးကျွန်တော်လည်းသူ့စီကိုစာပြန်ရေးရမယ်လောလောဆယ်တော့ကျွန်တော်တချင်းဆိုအောင်မယ်ဆရာမရေစိတ်ညစ်တယ်ရုတ်တရက်ထပြီးကာရာအိုကေဆက်ကိုပြင်ဆင်ရာကနေလွယ်အိတ်ကိုလှမ်းဆွဲပြန်တယ်ခုမှသတိရတယ်ဆရာမကျွန်တော်ဆရာတို့ဆရာမတို့အတွက်ကိုင်းဥလည်းဝယ်လာတယ်မစားဖူးဘူးဆိုလို့အစီအနှစ်တွေနဲ့တိတ်ဆိတ်နာဆရာမသူတို့ကကိုင်းပင်တွေမှာဥတာကျွန်တော်သွားกินလိုက်အောင်မယ်အငိမ့်မနေလှုပ်ခတ်နေရှာတဲ့ဒီကလေးကိုကျမဘယ်နဲ့လုပ်ရပါဘောကြော်ကလေးရဲ့စာအိတ်လေးတွေကိုပဲကျမဖွင့်ရတော့တယ်ကြည့်ပါအောင်သူ့ထုံးစံအတိုင်းဆိတ်ရှည်လက်ရှည်ဖြည်းဖြည်းလေးတလုံးချင်းစီရေးတတ်တဲ့ဘောကြော်လေးရဲ့လှပဝိုင်းဆက်တဲ့လက်ရေးကလေးတွေဖေကြီးနဲ့အမေတဲ့တားတရိယစွာဖြင့်စာရေးလိုက်ပါတယ်တားအခုကွန်ဂျုံမြို့နယ်မှာရှိတဲ့ပလတ်စတစ်ဆက်ရုံမှာအလုပ်ဝင်နေပါတယ်အလုပ်ကတက်တာပါတယ်ကိုရီးယားနိုင်ငံကတောင်တန်းတွေပတ်လည်ဝိုင်းနေပြီးအရန်အေးတယ်။နှင်းခဲတွေကလည်းတစ်ပင်တွေပေါ်မှာဖွေးနေတာပဲ။လမ်းမေးတစ်လျှောက်မှာလည်းရေတွေခဲလို့ပေါ့။မြို့တစ်မြို့နဲ့တစ်မြို့ကတိတ်မဝေးပါဘူး။
အင်္ဂလိပ်စာနဲ့လမ်းညွန်ဆိုင်ပုဒ်တွေရှိတော့ရှောက်လေလို့ရတယ်။ယထာစီရင်မြင်အောင်အနက်ပေတရာလောက်ကနေယထာစီရတာ။ယထာတွေကအယမ်းမြန်တာပဲ။ယထာလမ်းကိုမြင့်ရဲ့အောက်ခြေကတော့ဖောက်ထားတယ်။အခုသားတငယ်ချင်းအစ်စ်တွေလည်းတိုးပါတယ်။လစာကတော့မြန်မာငွေနဲ့ဆိုရင်3သိန်းခွဲလောက်ရပါတယ်။ဈေးစကားကြီးတဲ့နိုင်ငံဆိုတော့စားစိတ်တင်မြန်မာငွေ6000 9000လောက်ကုန်တယ်။စံတင်အိတ်ကိုမြန်မာငွေ2000ခွဲလောက်ကြတယ်။သားဒီထက်လစာကောင်းတဲ့စက်ယုံတွေစုံစမ်းထားတယ်။ကိုရီးယားကိုလိုက်လာစေချင်တယ်။နှစ်ယောက်အားဆိုရင်ဝုံနိုင်ဆိုပြီးတိုးတက်သွားမှာပဲ။အဲဒါမှဘဝဟာဖြောင်ပြူးတရပြီးမိုးဘိုးလက်ဖြတ်တောင်းနေရတဲ့အခြေအနေကနေပြောင်းလဲသွားမှာ။ကျောင်းဆိုတာအချိန်မြင့်တက်လို့ရတယ်။နိုင်ငံခြားသွားတယ်ဆိုတာဘောကျော်လေးရဲ့စာကိုကျမခဏရက်ထားမိတယ်။ဘဝစရာတာဝန်ကျေပွန်ဆောင်ရွက်ခဲ့သူတို့ရေဆုံးကိုဆံကပြန်ခဲ့ပြီ။အကြီးကောင်ဘောတော်ကြီးမျက်စိမိတ်အော်နေတဲ့တခြင်းဟာဟိုအငယ်ကောင်စုံနေကြတခြင်းပဲဆာလမွန်ငါတို့အပြံကိုကျမလည်းကြိုက်တယ်အလွန်လှတဲ့လိမ္မော်ရောင်အစင်းရှိတဲ့ဆာလမွန်ငါကိုဝင်းမြေရထားမှာကျမစားခဲ့ဘူးလေမိုးဥရီစံမိုးဥရီစံအင်မတန်လှတဲ့စကလုံးလေးတွေပဲဘောကျော်လေးရဲ့နောက်စာတစ်စောင်ကိုကျမဖွင့်မိပြန်တယ်ဒါအခုစေတိုအပ်တွေထုတ်လုပ်တဲ့စက်ရင်ကိုပြောင်းသွားပါပြီမြန်မာပြည်မှာလည်းအဲ့ဒီစက်ရုံကိုတည်ထောင်ထားပါတယ်။ TV မှာလည်းအမြဲကြော်ညာပါတယ်။အခုအလုပ်ကိုအရင်ကြိုက်ပါတယ်။လုပ်ရတာလည်းတတ်တာပါတယ်။စက်သေးကကြလာတဲ့ဆေးထိုးပိုက်တွေကိုအကောင်းအဆိုးရွေးပေးရတဲ့အလုပ်ပါ။အလုပ်ချိန်ကတစ်နေ့ကို12နာရီခွဲရှိပါတယ်။နေ့တစ်ပတ်ညတစ်ပတ်အလုပ်ဝင်ပေးရပါတယ်။ဒါမှကြခင်အိမ်ကိုပတ်စံပို့နိုင်တော့မှပါ။ကိုကုတ်ကိုအမြန်ဆုံးလှုပ်ဖို့ကြိုးစားပါ။နှစ်ယောက်ဆိုရင်အားလည်းပိုရှိသလိုတိုင်ပင်ဖော်လည်းရတယ်။နှစ်နှစ်စာကိုလည်းတစ်နှစ်ထဲနဲ့ရှာလို့ရတယ်။သားတို့ညီကိုနှစ်ယောက်ရဲ့ကြိုးစားမှုကြောင့်မိဘတွေကိုပိုင်ကစီးပြီးအဲယံကုန်းခန်းထဲမှာနေနိုင်တဲ့ဘဝမျိုးဖြစ်အောင်မိဘကျေးဇူးကိုဆက်ချင်တယ်။သားအတွက်မွေးနေ့မှာသင်္ကန်းကမောဟင်းကကျွေးတယ်ဆိုတော့သားဒီကနေတာလူခေါ်ပါလေ။သားဖျားတရားတန်ကဆရာမိဘအမြဲဥချပြီးမှအိပ်ပါတယ်။ကိုနှဝင်းပတိလည်းစိတ်ပါတယ်။သားမိသားစုကိုအရန်တရေရပြီမဲ့ဝေးတပြေမှာနေနိုင်တရွေ့တော့နေအောင်မှာပါ။မမရေမမဘွဲယူပြီးပြီဆိုလို့ဝမ်းသာပါတယ်မောင်လေးကတော့ပြန်ချိန်လဲဆုံးဖြတ်ခိုင်ပါစေရာဒီလဲတွက်ချက်မှန်ကန်စေဘောကျော်လေးရဲ့နောက်ထပ်စာတစ်စောင်ကိုကျမဖွင့်ဖောက်မိပြန်ပါတယ်ဒါအခု handphone ဆက်ယုံမှာပါအလုပ်အဆင်ပြေပါတယ်စေတိုအပ်ဆက်ယုံကအလုပ်ပါလို့ပြောင်းလာတာပါဒါပို့လိုက်တဲ့ပတ်စံရတယ်ဆိုတဲ့အကြောင်းနဲ့မိသားစုဓာတ်ပုံလေးကိုရတာဝမ်းသာလိုက်တာကိုကိုရေမိသားစုဘဝတိုးတက်ဖို့ကိုရီးယားကိုမလာနိုင်ဘူးလားကိုရီးယားမှာမိမိဘဝမိသားစုဘဝအတွက်စူးစမ်းနေကြတဲ့မြန်မာများစွာကိုမြင်စေချင်တယ်ဒီကိုရောက်တာနဲ့အမြင်တွေအတွေးခေါ်တွေအားလုံးပြောင်းလဲသွားလိမ့်မယ်လက်ရှိအနေအထားကိုတင်းတင်းရောက်ရဲမနေပါနဲ့အမြန်ဆုံးသာလာခဲ့ပါကိုကိုယာ၃လနှစ်ပဲမိသားစုနဲ့ခွဲနေရမှာပါတက္ကသိုလ်ကျောင်းကိုတော့နိုင်ငံသားပြန်ဘဝနဲ့ကိုပိုင်ကားစီးပြီးစတိုင်နဲ့ပြန်တက်ကြတာပေါ့အမြန်ဆုံးလာခဲ့ပါစိတ်တူရာကိုဝင်ပြေဆုံးချင်းပြန်ခဲ့မယ်တဲ့ငယ်ရွယ်စဉ်ရှာဖွေဆုံးခဲ့ပြီပြေဆုံးချင်းပြန်ခဲ့မယ်တဲ့ကျမတော်တော်လေးလိုက်ရည်ယွတ်မိတဲ့ဒီစကလုံးတွေဟာဘာကြောင့်များကျမရင်ကိုပြင်းပြင်းထန်ထန်ထိမှန်ခဲ့ပါသလဲငယ်ရွယ်စဉ်ရှာဖွေဆုံးခဲ့ပြီတဲ့ကိုခင်ဝမ်းကတော့မြောက်အတလန်တိတ်တမုတ်တရားကစောင်းခိုးသူဆာလမွန်ငါးမောင်နှံအကြောင်းကိုခန်းစားဆက်ဆိုဟန်တူပါရဲ့ကျမကတော့လွမ်းစရာကောင်းတဲ့ဒီတန်စင်နဲ့ဒီစကလုံးတွေကြားထဲမှာဝေးမြေရချားမှာအလုလုနေကြတဲ့မြန်မာလူငယ်တွေကိုဘာလို့လဲမသိမြင်ရောင်ရေးငိုချင်အောင်ထိထိခိုက်ခိုက်ရှိလာပါတယ်။ဆရာမဘောတော်ကြီးဟာမိုက်ကလေးကိုဘေးမှာချလို့မျက်နှာလေးငယ်လို့ကျွန်တော်မသွားချင်ဘူးဆရာမကျွန်တော်ကြောင်းမဲ့တက်ချင်လဲကျွန်တော်မလိုက်လို့မရဘူးလားဖေကြီးတို့အမေတို့ကိုကူပြောပေးပါအောင်ဆရာမရေကျွန်တော်ဘာလို့ရမလဲဆရာမဒီမှာကျွန်တော်အငယ်ကောင်းစီရေးထားတဲ့စာဘာရေးရမှလည်းမသိပါဘူးဆရာမရနည်းနည်းလေးပြီးသေးတယ်ဆရာမဖတ်ကြည့်ပါဦးကျမကိုလှမ်းပေးနေတဲ့သူ့စာခောက်လေးကိုကျမဖွင့်လိုက်တယ်အကြီးကောင်ထုံးစံအတိုင်းလက်ရေးကခတ်ဆောင်ဆောင်ခတ်တော့တော့စာလေးကလည်း၃လေးချောင်းထဲညီလေးရေငါမင်းကိုလွမ်းနေတို့ငငယ်တုန်းကမြစ်ထဲကကိုင်းမင်တွေကြားမှာကိုင်းဥသွားကူးကြတာမှတ်မိသေးလားကိုင်းဥကစားလို့သိပ်ကောင်းပေမဲ့ကိုင်းမင်တွေကြားထဲမှာငါတို့လိုပဲကိုင်းဥကြိုက်တဲ့မွေဝေးကြီးတွေခွေနေကြတယ်ကွာမင်းသိရလား
沙月里嘎勒天马的论论怎么的样马肉弄送你爱刷。后给把心第二里马为沙月度努努以因为一大他的爱月心下回送给比所的我就都来比送路大把比。那些比的都要带过接受这马的怎么也就就成了一个 Subscribe 里路比阿比加把我呢。